ချစ်တဲ့ငယ်ချင်းများအလုံးမင်္ဂလာပါဗျာ Food BMK ကနေကြိုဆိုပါတယ်ဗျာဒီနေ့ကျတော့ကမွန်းရော့ငပိထောင်းနီလေးကိုလက်မြှောက်ဝေတာပါမိလာရောက်နေတဲ့ချစ်တဲ့ငယ်ချင်းတွေအတွက်အိမ်မှာအလဲတကူထောင်းစားကြရအောင်နော်စားလို့အရန်ကောင်းတဲ့ထောင်းနီလေးသမျိုးပါဗျာချစ်တဲ့ငယ်ချင်းတို့တည်ရရကြလားဗျာအပ်ကျွေးလိုက်ပါကြီးဗျာလိုမျိုးကျွန်တော်ရဲ့ဗီဒီယိုလေးကိုကောင်းတဲ့ထိလာရအပေးတဲ့ချင်းငယ်ချင်းတွေကိုအကောင်လုံးအထူးကျေးဇူးတင်ပါတယ်ဗျပြည်တော်တခုမှချင်တာက like share follow လောက်ထပ်ပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဗီဒီယိုတင်မပြန်ဆုံးမယ်နော်ချင်းငယ်ချင်းတို့တတ်တာ